င်္ဂလာပါ My Jobs Highlight of the Week ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့တနောင်ဝင်းပါဒီဘက်တွင်အားချက်ခေါ်နေအလုပ်ကိုင်တွေကိုဝင်မြပေးခြင်းပါတယ်ခင်ဗျာပရောလုံးခေါ်နေတဲ့ကုမ္ပဏီကတော့ Pacific Adamant Sea ကဖြစ်ပြီးတော့ Marketing Executive Marketing Manager စတဲ့ position တွေကိုခေါ်ယူနေပါတယ်နောက်တစ်ခေါ်နေတဲ့ကုမ္ပဏီကတော့ Momobang Private Limited ကဖြစ်ပြီးတော့ Customer Service Officer အင်္ဂလိပ်သီးခြားစတဲ့ position တွေကိုခေါ်ယူနေပါတယ်ထပ်မံခေါ်ယူနေတဲ့ကုမ္ပဏီကတော့Costco Shipping Lines မြန်မာကဖြစ်ပြီးတော့ reception နဲ့ accountant စတဲ့ position တွေကိုခေါ်ယူနေပါတယ်ခင်ဗျထပ်မံခေါ်ယူနေတဲ့ကုမ္ပဏီကတော့မြန်မာ information highway limited ကဖြစ်ပြီးတော့ senior accountant ဆိုတဲ့ position ကိုခေါ်ယူနေပါတယ်နောက်တစ်ခေါ်ယူနေတဲ့ကုမ္ပဏီကတော့ BYMA မြန်မာ limited ကဖြစ်ပြီးတော့ project environment engineer ဆိုတဲ့ position ကိုခေါ်ယူနေပါတယ်ခင်ဗျထပ်မံခေါ်ယူနေတဲ့ကုမ္ပဏီကတော့ Eastern Group ကုမ္ပဏီကဖြစ်ပြီးတော့ security post ကိုခေါ်ယူနေပါတယ်နောက်တစ်ခေါ်ယူနေတဲ့ကုမ္ပဏီကတော့မြန်မာ Sydney Plus Company Limited JCGV ကဖြစ်ပြီးတော့ project development ဆိုတဲ့ position ကိုခေါ်ယူနေပါတယ်နောက်တစ်ခေါ်ယူနေတဲ့ကုမ္ပဏီကတော့ INDA Electronic ကဖြစ်ပြီးတော့ Chinese Translator ဆိုတဲ့ position ကိုခေါ်ယူနေပါတယ်ထပ်မံခေါ်ယူနေတဲ့ကုမ္ပဏီကတော့ Hyzen Computer Shop ကဖြစ်ပြီးတော့ Computer Staff ကိုခေါ်ယူနေပါတယ်ခင်ဗျထပ်မံခေါ်ယူနေတဲ့ကုမ္ပဏီကတော့ Linux Training ကဖြစ်ပြီးတော့ Junior Accountant ဆိုတဲ့ position ကိုခေါ်ယူနေပါတယ်နောက်တစ်ခေါ်ယူနေတဲ့ကုမ္ပဏီကတော့ Alita and Zendat Katila ကဖြစ်ပြီးတော့ Associate Quality ဆိုတဲ့ position ကိုခေါ်ယူနေပါတယ်ထပ်မံခေါ်ယူနေတဲ့ကုမ္ပဏီကတော့ EMG Marketing Group ကဖြစ်ပြီးတော့ Project Executive ဆိုတဲ့ position ကိုခေါ်ယူနေပါတယ်ခင်ဗျာနောက်တစ်ခေါ်ယူနေတဲ့ကုမ္ပဏီကတော့ Indotrans Logistic ကဖြစ်ပြီးတော့ Accountant ဆိုတဲ့ position ကိုခေါ်ယူနေပါတယ်ထပ်မံခေါ်ယူနေတဲ့ကုမ္ပဏီကတော့ Strongso Holding ကဖြစ်ပြီးတော့ Graphic Designer Executive Chef Chef Dummy Chef စတဲ့ position တွေကိုခေါ်ယူနေပါတယ်ခင်ဗျာနောက်ဆုံးခေါ်ယူနေတဲ့ကုမ္ပဏီကတော့ Infinity Fitness ကဖြစ်ပြီးတော့ Cooperative Sales Executive Personal Trainer Digital Marketing Executive Community Outreach Supervisor Receptionist Flow Trainer စရှိတဲ့ position တွေကိုခေါ်ယူနေပါတယ်ဒါတွေအားလုံးကတော့ကျွန်တော်တို့ My Job Website ကနေအားကျန်ခေါ်ယူနေတာဖြစ်လို့ဒီ video လေးအပေါ်က link နေမှာဝင်ရောက်ရှာတာနိုင်တဲ့အကြောင်းကိုအသိပေးခြင်းပါတယ်နောက်တဲ့ season အခုအနေနဲ့ PTTAB Public Company Limited မှာ Designated Head of Human Resources မရွှေရွေးလဲမှာ extra အလုပ်လျှောက်တော့မယ်ဆိုရင်ခြေသွေးစစနေတဲ့အချက်များကောင်းစင်နဲ့ဝင်ပြပေးသွားမှာဖြစ်လို့ဒီမားရဲ့ video file လေးကိုကျွန်တော်အနေနဲ့ဖွင့်ပြပေးလိုက်ပါတယ် HR Human Resources popular ဖြစ်လာတယ်ပေါ့နော်ဒီဘက်ပိုင်းနေမှာ HR ဖြစ်ချင်တဲ့လူတွေများလာတယ် HR professional account တရဖြစ်ချင်လာကြတယ် HR အလုပ်နဲ့အသက်မွေးဝင်ကြောင်ပြုချင်လာကြတယ်ဆိုတော့လူတွေများလာကြတယ်အဲ့ဒီခါမှာအမအနေနဲ့အခုမှ HR field ကိုစဝင်မယ်ဆိုလို့ရှိရင် HR ဖြစ်ချင်တဲ့သူတယောက်အနေနဲ့ဘာတွေသိတဲ့တယ်လဲဘာတွေလုပ်တဲ့တယ်လဲဆိုတာလေးကိုအကြံပေးကြည့်မယ်ပေါ့နော်ဆိုတော့နံပါတ်1တစ်ချက်ကတော့ HR popular ဖြစ်လို့ HR လုပ်ချင်တာလားဒါမှမဟုတ် HR ဆိုတာကိုကဘာမှန်းတိတိကျကျသိလို့ HR အလုံးနဲ့အသက်မွေးဝင်အသက်မွေးဝမ်းကြောင်းပြုချင်တာလားပေါ့နော်အဲ့ဒါလေးကိုတော့တေချာသိဖို့လိုပါတယ်ဆိုတော့အဲ့လိုသိဖို့ဆိုတာလဲ HR ဆိုတာဘာလဲဆိုတာသိမှဖြစ်မှာ哦အဲ့တော့ HR ဆိုတာဘာလဲဆိုတာသိအောင်အတွက်ကလေ့လာပါစာရင်းအများကြီးဖတ်လို့ရပါတယ်အဲ HR နဲ့ပတ်သက်ပြီးတော့ထုတ်ထားတဲ့မြန်မာလိုထုတ်ထားတဲ့စာအုပ်တွေလည်းရှိတယ်။နိုင်ငံခြားကစာအုပ်တွေလည်းရှိတယ်။စာအုပ်တွေဖတ်လို့ရတယ်။ online မှာလည်းရှာဖွေပြီးတော့ဖတ်လို့ရတယ်။အဲ့ဒီလိုပဲသင်တန်းတွေလည်းတက်လို့ရတယ်ပေါ့နော်။HR သင်တန်းတွေလည်းအများကြီးရှိပါတယ်။ဒီမှာ entry level အတွက်လားဒါမှမဟုတ်အတွေ့အကြုံလေးနည်းနည်းရှိထားပြီးတော့မှနောက်ထပ်တစ်ဆင့်ထပ်တက်ချင်တဲ့သူတွေအတွက်လား certificate level နောက်တစ်ခါ HR assistant သင်တန်းတွေ HR executive သင်တန်းတွေနာမည်ကတော့အစုံပေါ့နော်။ကျောင်း institute မျိုးစုံမှာ HR နဲ့ပတ်သက်တဲ့သင်တန်းတွေမျိုးစုံရှိရဲအဲ့တော့ကိုကလေ့လာကြည့်လိုက်ပြီးတဲ့အခါကျလို့ရှိရင်ကိုဘယ်သင်တန်းကိုတက်မလဲကိုနဲ့ဘယ်ဟာကိုက်ညီလဲဆိုတာကြည့်ပြီးတော့သင်တန်းလေးတက်ဖို့လိုပါပေါ့အဲ့တော့သင်တန်းလို့ပြောလို့ရှိရင်မမတို့သင်တန်းဆိုတဲ့သဘောကတော့ theoretical ပေါ့နော် theory ကိုသင်တာများတယ် okay HR ဆိုတာဘယ်လိုခေါ်တယ်လဲ HR မှာဘာ function တွေရှိတယ်လဲအဲ့တော့ HR ရဲ့ function တွေကဘာတွေလုပ်ရတာလဲအဲ့ဒီအတွက်ကြောင့်ဘယ်လို skills တွေ expertise တွေရှိဖို့လိုတယ်လဲဆိုတာကိုသင်ပေးပါလိမ့်မယ်ဒါကျောင်းတိုင်းကသူ့အဆင့်နဲ့သူပေါ့အခြေခံဆိုလဲအခြေခံနောက်တဆင့်မြင်ရင်လဲတဆင့်ပေါ့နော် diploma ဆိုလဲ diploma level certificate ဆိုလဲ certificate level ပေါ့အဲ့တော့ဒီသင်တန်းမျိုးစားရတဲ့မှာ academic ပုံစံနဲ့သွားတာလား academic ပုံစံဆိုတာကစာသင်မယ်ကျက်မယ်ဖြည့်မယ် certificate ရမယ် HR နဲ့ပတ်သက်ပြီးတော့တဆင့်ပြီးတဆင့်တက်သွားပြီးတော့ပညာရေးသဘောအနေနဲ့ပဲသွားကြတာလားဒါမှမဟုတ်လို့ရှိရင်တကယ်လက်တွေ့ operational နဲ့တွဲပြီးတော့လုပ်ငန်းဝင်တွေကိုဝင်ဖို့
အစင်းနဲ့ဖြစ်ဖို့အတွက်ကို polish လုပ်ပေးလိုက်မယ်တင်တန်းမျိုးလားဘယ်လဘွားဝင်မလဲပေါ့နော်သူ့ရဲ့တင်တန်းအစင်ပေါ်မှာမူတည်ပြီးဘယ်လဘွားဝင်မလဲဆိုတာလေးကြွားပါလိမ့်မယ်အဲ့ဒီအတွက်ကြောင့်တိုင်းတာတစ်ခုထိကိုက HR ဆိုတာဘာလဲဆိုတာသိသွားပြီဒါပေမဲ့တကယ်လုပ်ငန်းခွင်နဲ့ဝင်မယ်ဆိုတဲ့အခါကြလို့ရှိရင်လိုအပ်တဲ့အချက်တွေရှိပါသေးတယ်အဲ့ဒါကတော့ဘာလဲဆိုတော့လူတွေရဲ့ nature လူတွေရဲ့စိတ်နေစိတ်ထားဒါရင်အကုန်လုံးကလည်း theory တွေမှာပါကောင်းပါတတ်ပါတယ်ဘလို့လူမျိုးတွေအဖြစ်ဘလို့ဆိုတာမျိုးတွေလေ့လာလို့ရတယ်။သို့တော့ HR တယောက်ဖြစ်လာရင်လူတွေကိုစိတ်ဝင်စားဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့လူတွေနဲ့တအားကိုတွဲပြီးလုပ်လို့ရတယ်။လူတွေနဲ့ပတ်သက်တဲ့ activity တွေ function တွေကိုလုပ်ရတာဖြစ်တာ။ဆိုတော့လူတွေကိုသိဖို့လိုတဲ့အပြင်ကိုကိုကိုနှိုက်ကကောဒီ HR function တွေကို perform လုပ်ဖို့အတွက်စိတ်နေစိတ်ထားအနေနဲ့ဘလို့ထားရမလဲ။ဒါတွေကိုလည်းသိဖို့လိုပါတယ်။ဆိုတော့ကျွန်မခဏခဏမေးလေးရှိပါတယ်။ HR တယောက်ရဲ့စိတ်နေစိတ်ထားကဘလို့ထားရမလဲ။ဆိုတော့လောလောကူကူပြောမယ်ဆိုရင်တော့ balance ဖြစ်ရမယ်ညှတာဖို့လိုတယ်ညှတာဖို့ဆိုတဲ့နေရာမှာတချို့ကပြန်ပြောတယ်နေရာတကာမှာဘယ်နေရာအမြင်နဲ့တော့မညှတာနိုင်ဘူးညှတာရဲဆိုတာခက်တယ် solution နဲ့တဘွား fair ဖြစ်ရမယ်ဆိုတာမျိုးထက် balance ဖြစ်ရမယ်လို့ဆိုလိုတာပါတစ်ဖက်ဖက်ကိုကျွန်မတို့လိုက်သွားလို့မရအောင် HR တယောက်ဖြစ်လာပြီဆိုရင်စိတ်နေစိတ်ထားအရာကကိုကနှစ်ခုနှစ်ဦးเนี่ยย้วยเสียอะไรชื่อละเลยส่วนกูอ่ะบาลานซ์ဖြစ်อ่ะมั้ยเบเช็ดတွေပုံမှာတကယ် fact တွေပုံမှာစဉ်းစားมาလဲส่งဖြတ်มาလဲပြဿနာတစ်ခုပဲဖြစ်ဖြစ်နောက်တစ်ခါလူတစ်ယောက်ဝန်ထမ်းတစ်ယောက်ကိုย้วยเฉยတာမျိုးပဲဖြစ်ဖြစ်ဒါတွေအကုန်လုံးမှာကျွန်တော်တို့ balance ဖြစ်ဖို့လိုပါတယ်အဲ့တော့အဲ့လို balance ဖြစ်တဲ့စိတ်ထားဘယ်လိုလုပ်မလဲခတ်ပါတယ်ကျွန်တော်တို့ bias တွေဝင်လို့မရပါဘူးဒီလူကတော့ခင်လို့ဒီလူကတော့မခင်လို့ဒီလူကတော့ကြည့်မရလို့ဒီလူကတော့ငါနဲ့တိလို့ဒီလူကတော့ငါအိမ်နေချင်းမို့လို့ဒါမျိုးတွေမရဘဲနဲ့ကျွန်တော်တို့ကစိတ်ကိုတကယ်အကြောင်းအရာပေါ်မှာအဖြစ်ပြက်ပေါ်မှာဒါမှမဟုတ်ပြဿနာပေါ်မှာလိုအပ်ချက်ပေါ်မှာပဲစိတ်ကိုထားနိုင်တဲ့ balance ဖြစ်မှုလေးလိုအပ်တာပါဆိုတော့ပြဿနာတစ်ခုရှင်းလာမယ်ဆိုလို့ရှင်းဖို့တက်လာမယ်ဆိုလို့ရှင်းရင်ဒီပြဿနာမှာကိုခင်တဲ့ဘက်ကိုဖက်လိုက်သွားရမျိုးဒါမှမဟုတ်ကိုစိတ်နဲ့တူတဲ့ဘက်ကိုဖက်လိုက်သွားရမျိုးဒါမျိုးတွေဖြစ်လို့မရတဲ့စိတ်တက်ပေါ့နော်ဆိုတော့ HR တရားဖြစ်ပြီဆိုရင် balance ဖြစ်ဖို့လိုတယ်ဘာဖြစ်လို့လဲဘာဖြစ်လို့ balance ဖြစ်ဖို့လိုတာလဲ HR လို့ပြောလိုက်လို့ရှင်ကျမတို့လည်းဝန်ထမ်းပါပဲဒါပေမဲ့ဝန်ထမ်းဆိုတော့ညာလေဟာဝန်ထမ်းနေအတွက်ပဲရက်တရမယ်ကုမ္ပဏီအတွက်ကိုမရက်တရဘူးလို့ပြောလို့မရတယ်လို့ HR တရဟာ management ကုမ္ပဏီဘက်ကိုပဲရက်တရမယ်ဝန်ထမ်းနေဘက်ကိုကြည့်စရာမလိုဘူးလို့လည်းပြောလို့မရဒါကြောင့် balance ဖြစ်ဖို့လိုတာပါကျမတို့လုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်ဆိုတာဒီဝန်ထမ်းတွေနဲ့အလုပ်လုပ်ရတာဝန်ထမ်းလို့ပြောမယ်ဆိုဘယ်လိုလူတွေကဝန်ထမ်းလဲ staff managementနောက်ဆုံးကုမ္ပဏီပိုင်ရှင်မဟုတ်သေးရေ CEO ဆိုရယ်ယာဒူကိုယူထားတာပဲဖြစ်ဖြစ် Managing Director ဆိုရယ်ယာဒူကိုပဲယူထားတာပဲဖြစ်ဖြစ်သူဟာလာကယူပြီးအလုပ်လုပ်နေပြီဆိုလို့ရှင်ဒါသူကဝန်ထမ်းပဲဆိုတော့ကျမတို့ဝန်ထမ်းလို့ပြောမယ်ဆိုရင်လူတွေကဘာကိုပဲသွားမြင်လဲဆိုတော့ Management ဒီဝန်ထမ်းမဟုတ်ဘူးလို့သွားမြင်တတ်ကြတယ်တကယ်တော့ Management လည်းဝန်ထမ်းပဲဟာဒီကုမ္ပဏီတစ်ခုလုံးကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်လေပတ်ဖို့အောင်မြင်ဖို့ဆိုတာကဝန်ထမ်းနေအားလုံးခုနပြောရယ် Management ပဲဖြစ်ဖြစ် Staff ပဲဖြစ်ဖြစ်ဝန်ထမ်းနေအားလုံးကperform လုပ်တဲ့ performance တွေဆောင်ရွက်ချက်တွေနောက်တစ်ခါသူတို့ရဲ့ productivity နောက်တစ်ခါသူတို့ခုန KPI ကိုဘယ်လောက် achieve ဖြစ်တယ်လဲ operation မှာသူတို့ကဘယ်လောက် ठी contribute လုပ်တယ်လဲဒါတွေအားလုံးနဲ့ company တစ်ခုလုံးရဲ့ objective ကို achieve ဖြစ်အောင်လုပ်ရတဲ့အတွက်ကြောင့် window တွေအတွက်လုပ်လုပ်တဲ့ HR တွေ window ဆိုတာဘာလဲအဲ့တော့အဲ့ဒီ window တွေနဲ့ပတ်သက်ပြီးတော့စိတ်ကိုဘယ်လိုထားမလဲဆိုတာလေးကိုသိဖို့လိုပါတယ်အဲ့တော့အဓိက short to the point ပြောရမယ်ဆိုလို့ရှင်တော့ balance ဖြစ်ဖို့လိုပါတယ်နောက်တစ်ခုကလူတွေကိုစိတ်ဝင်စားဖို့လိုတယ်လူတွေကိုသိဖို့လိုတယ်လူတွေရဲ့ psychology ပေါ့ဆိုတော့လူတွေဟာဘယ်လိုဟာမျိုးဆိုလို့ရှင် motivation တက်တက်တလေ motivate ဖြစ်တက်တလေဒါမှမဟုတ်လို့ရှင်ဘယ်လိုဟာမျိုးကိုကြိုက်တယ်လဲဘယ်လိုဟာမျိုးကိုမကြိုက်ဘူးလဲစီကန်တစ်ခုချမှတ်လိုက်တယ်ဆိုတဲ့နေရာမှာအဲ့ဒီစီကန်တဲ့မှာသူ့အတွက်ဝန်ထမ်းဆိုတဲ့လူတယောက်အတွက်ကောင်းတဲ့အချက်ကဘာလဲသူ့အတွက်ကောင်းကျိုးပေးမှာဘာလဲဒါလေးကိုပါရှင်တွဲပြီးပြနိုင်ဖို့လိုတယ်ဆိုတော့ပြောမယ်ဆိုရင်တော့ရမ်းကျယ်ပြတ်ပါတယ်အဓိကအတိုချုံးပြောမယ်ဆိုလို့ရှင်တော့နံပါတ်1တစ်ချက်စိတ်နေစိတ်ထားအရာ HR ဆိုတာဘယ်လိုစိတ်ထားမျိုးထားရမလဲ balance ဖြစ်ဖို့အရန်လိုတယ်နောက်တစ်ခါကျ fact ကိုပဲကြည့်ဖို့လိုပါတယ်အကြောင်းချက်ကိုပဲကျမတို့ကြည့်လို့ရကြည့်ဖို့လိုတယ် bias ပါလို့မရဘူးနောက်တစ်ခုက HR ဒီ organization ကြီးတစ်ခုလုံးကဒီဝန်ထမ်းတွေအားလုံးနဲ့လေပတ်နေရတာဖြစ်တဲ့အတွက်ကြောင့် organization ရဲ့ objective တွေအချိဖြစ်ဖို့ဆိုတာဒီဝန်ထမ်းတွေအားလုံးရဲ့ objective တွေအချိဖြစ်မှအောင်မြင်မှာပါဒီ၃ချက်အဓိကလိုအပ်ပါတယ်အဲ့တော့ basic အနေနဲ့ကတော့ခုနပြောတဲ့ theory ပေါ့နော် theory ဘိုင်းတွေကိုကျမတို့ကစာဖတ်ပြီးတော့ပဲဖြစ်စေခုနလို internet browse လုပ်ပြီးတော့ပဲဖြစ်စေသင်တန်းတွေကိုတွားတက်ပြီးတော့ပဲဖြစ်စေလေ့လာလို့ရပါတယ် theory လည်းပိုင်မယ်ကျမတို့ကဒီ operation ကိုလည်းနားလည်မယ်လုပ်ငန်းတစ်ခုရဲ့လေပတ်တဲ့ပုံစံဘယ်လိုပုံစံမျိုးနဲ့တွားတယ် operation ကိုလည်းနားလည်မယ်နောက်တစ်ခါဝန်ထမ်းတွေနဲ့ပတ်သက်ပြီးထားရမယ်စိတ်နေစိတ်ထား
ဝန်ထမ်းတွေနဲ့ပတ်သက်ပြီးလူတွေအကြောင်းကိုသိရမယ် employee champion လို့ခေါ်တဲ့လူတွေအကြောင်းကိုသိရမယ်ဒီ psychology ကိုနားလည်ရမယ်အပိုင်းတွေဒါတွေအားလုံးသာပြည့်စုံမယ်ဆိုလို့ရှိရင် HR တယောက်အဖြစ်အသက်မွေးဝမ်းကြောင်းပြုလို့ရပါပြီအဲဒီတော့ HR ဆိုတာဘာလဲဆိုတာသိပြီဆိုလို့ရှိရင်တော့အဲ့ဒီအတွက်ကိုယ်မှာလိုအပ်တဲ့ knowledge တွေ skills တွေကိုဖြည့်ပြီးလို့ရှိရင် HR ဆိုတဲ့ career ကိုရွေးချယ်ဖို့အတွက်စလုပ်လို့ရပါပြီရှင်အခုလိုပြောပြပေးတဲ့ match ရင်ဝင်လဲဘောကျွန်တော်တို့မိုင်ကြောင်းမှာအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဒီဘက်တွင်အားကျန်ခေါင်းရဲ့အလုတ်ကင်တွေအများကြီးပဲဆိုတော့အားလုံးပဲအလုတ်ရှောက်ရတာအဆင်ပြေလိုက်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်ကျွန်တော်တို့ Hello the Week အစီအစဉ်ဟာအပတ်စဉ်တောက်ကြနေတိုင်းည9:00တိုင်းတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်တို့ Microsoft Facebook Page မှာအပတ်စဉ်ဝင်ရောက်ကြည့်ရှုကြဖို့ကျွန်တော်အနေနဲ့တိုက်တွန်းပါတယ်ခင်ဗျာအားလုံးပဲအလုတ်ကင်ကောင်းတွေကြားကြပါစေကျေးဇူးတင်ပါတယ်